ဆက်လက်ပြီးတော့တပတ်တာအတွက်စနေသားသမီးတွေကိုလမ်းကိုခေါ်ကြပြီးသွားမှာဖြစ်ပါတယ်23မှ4ရက်ဒီဇင်ဘာလ2023တနင်္ဂနွေနေ့ကနေစပြီး30ရက်ဒီဇင်ဘာလ2023စနေနေ့ထိတပတ်တာအတွက်စနေသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကျစနေသားမိမိတ်ဆွေများဒီတစ်ပတ်တာမှာအမတန်အောင်မှမေတ္တာရေးအခြေအနေကိစ္စတွေကံကောင်းနေတဲ့တစ်ပတ်တာဖြစ်ပါတယ်အခြေအနေမေတ္တာရေးအိမ်တော်ရေးနဲ့ပတ်သက်စိတ်ချမ်းသာမယ်ပျော်ရွှင်ရမယ်ဟုတ်လားနောက်နောက်ပတ်ပေါင်းစည်းပေါင်းစုံမယ်ပေါင်းဆက်ရမယ်ဆိုတဲ့တစ်ပတ်တာဖြစ်ပါတယ်အဲ့တော့လူငယ်များဆိုရင်လည်းချစ်သူကြီးစားတစ်တည်းရတတ်တဲ့အခြေအနေကံကောင်းနေတဲ့အပေါ်မှာယက်တည်နေပါတယ်အဲ့တော့မပြေလည်တဲ့အခြေအနေအိမ်တော်ရေးတက်တာတက်နေတဲ့ယန္တီဖြစ်နေတဲ့မေတ္တာရေးကိစ္စအိမ်တော်ရေးအခြေအနေကိစ္စတွေပြန်လည်အဆင်ပြေဖို့ရတင်းမြတ်ဖို့ရအလားအလာရှိပါတယ်နော်အဲ့တော့အကျိုးတူလုပ်ငန်းတွေဟာပေါင်းစည်းပေါင်းဆက်ပြီးလုပ်ရတဲ့အလုပ်တွေပေါ်ပေါက်ကြတယ်လုံချင်းပြအောင်မြင်မယ်အဆင်ပြေမယ်ကောင်းမွန်မယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့နော်အကျိုးတူနှုတ်နှစ်ပတ်အကျိုးရှိမဲ့ကိစ္စရက်တွေဒီတပတ်တာမှာလှုပ်ဆောင်ရတဲ့တပတ်တာဖြစ်ပါတယ်ကောင်းသောခရီးတွေလည်းကြုံရမှာဖြစ်ပါတယ်အဲ့တော့ပြောစရာရှိသေးရကောင်းသောခရီးအကျိုးရှိတဲ့ခရီးတွေသွားရမယ်ဒါကြောင့်လို့အရေးကြီးတဲ့ရဝေးရနေပြည်တွင်းပြပစတဲ့ခရီးကိစ္စတွေဒီတပတ်တာမှာလှုပ်ဆောင်ရတဲ့တဲ့လုပ်ဖို့လိုအပ်တဲ့ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့မတင်မြတ်တဲ့ဟာလားမိတ်ဆွေဆွေမျိုးလောကကံပတ်ညီကောင်မတော်ကစတဲ့ဓာရီကပြန်လဲတင့်မြက်လာမယ်ပြန်လဲပြီးတော့ချစ်ခင်ရင်းနှီးလာမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်လက်ဆောင်ပစ္စည်းတွေဘရော့ကပစ္စည်းတွေရတတ်တဲ့အမတ်မတင်ကိုလူချင်းနဲ့ရကျင်တဲ့အရာတွေကရမယ်ကိုကြီးရထားတဲ့အတိုင်းကြံစီထားတဲ့အတိုင်းဒါဖြစ်လာမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတခုတော့ရှိတယ်သွားရလာစရာတွေဟာလာများမယ်ဖြစ်တာဖြစ်တဲ့ကြောင့်ခန္ဓာကိုယ်အကျိုးပိုင်းနေဟာလာနည်းနည်းလေးနာကျင်ကြိုက်ခဲ့တာသွားလာလို့လူပင်ပန်းတာမျိုးတွေအနည်းငယ်ဖြစ်တတ်တယ်အဲ့တော့ဒီတပတ်တာမှာပင်မရင်ပင်မတော့အချိန်ကိုကုံတော့အကျိုးရှိနေမဲ့တပတ်တာဖြစ်ပါတယ်အဲ့တော့ခီးကိစ္စတွေကလည်းကောင်းနေတာဖြစ်တဲ့အတွက်ရဝေးရနေပြင်းပြပါစတဲ့ခီးကိစ္စတွေဒီတပတ်တာမှာလှုပ်ဆောင်နေတယ်လှုပ်ဝင်ရလိုရတယ်အင်းနှစီဘတူတက်မယ်မပြေလည်ဘူးဆိုတော့စိုးရိမ်နေရတယ်ဆိုတော့မိစေများဟိုရေးကြီးနဲ့ပတ်သက်လို့ပြန်လဲအဆင်ပြေလာမှာကန့်ကောင်းလာမှာဖြစ်ပါတယ်ငွေကြီးလက်လာဘက်တွေကမမျော်လင့်မဲနဲ့ဝင်မယ်ထပြီးကန့်ကောင်းမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့ထို့သူပဲအယောင်ဝင်လို့တဲ့မိစေတွေဆိုလည်းအယောင်ဝင်တွေပူပြီးတွက်လာလာမယ်ကောင်းမွန်လာမယ်ဝင်ဝင်ထောက်ဝင်မြတ်တာလာမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့အလုပ်တောက်လျှောက်မယ်အနာဘူးပြင်မယ်လုပ်ငန်းစတင်မယ်ဆိုင်ကလေးရုံးကနေပွင့်မယ်အလုပ်တွေတူးချက်မယ်ဆိုရင်ရည်ရထားနေပါတာမှာလုံချင်းပြအစင်းပြအောင်မြင်ပျော်ရွှင်ရမှာဖြစ်ပါတယ်အလားတူပဲဟုတ်လားယာလူတို့ကိုကိစ္စတွေစီမံဆောင်ရမယ်အလုပ်နေရာပြောင်းရွှေ့ဖို့တွေဟုတ်လားအလုပ်တောက်လျှောက်မယ်အနာဘူးဆံပွဲတွေပြင်မယ်စသဖြင့်ဒီလိုကိစ္စမျိုးတွေရှေ့လက်ဒီတစ်ပတ်တာမှာအကောင်းနဲ့ပေါ်ခြင်းဖြစ်ကောင်းဖို့လည်းတစ်ပတ်တာဖြစ်ပါတယ်ဒီတစ်ပတ်တာမှာတော့စနေသားသမီးများအနေနဲ့အဆအဆအရာရာမှာတူးတက်မှုတွေအားရကျင့်မှုတွေရှိရမယ်အဲ့တော့တောင်းတဲ့တပတ်တာကိုခိရိခါကဖြတ်သားမှာဖြစ်ပါတယ်အဆအဆအရာကောင်းမွန်နေပါတယ်အဲ့တော့မိမိဘက်ကကြိုးစားကြိုးစားတော့အရာထင်မဲ့လုံတိုင်းဖြစ်နေမဲ့ဆိုတော့တပတ်တာလို့ကျွန်တော်တို့လမ်းညွှန်သွားမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့စနေသားသမီးများအနေနဲ့အကျိုးပေးလက်ရှိကံကောင်းကနန်းအနေနဲ့ကတော့ဒီတပတ်တာမှာဆိုလို့ရှိရင်နော်လေးကနန်းအကျိုးပေးပါတယ်အဲ့ဒီလိုပဲ6ကနန်းဒီအကျိုးပေးကနန်းဖြစ်ပါတယ်ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကြောင်းကတော့ကျွန်တော်တို့စင်ဆွေရောင်းဘုမောအဖြူရောင်းဖြစ်ပါတယ်စနေသားသမီးတွေအတွက်လမ်းကိုဟောကြားပေးကြတာပါအဲ့တော့အပတ်စဉ်တိုင်းဒီနေရာနဲ့ကျွန်တော်လမ်းကိုဟောကြားပေးနေတဲ့ကြီးစုတဲ့မိတ်ဆွေများအားလုံးလည်းဟဲ့လားနှလုံးစင်ကအေးချမ်းပါစေနောက်ကျွန်တော်တို့ပြန်ဆုံကြရအောင်